cover photo ရိုက်တော့တော့ first time ဆိုတော့အရင်ခက်ခဲတာရှိတယ်ဒါပေမဲ့ဆရာတို့ကသင်ပြတယ်ပေါ့နော်သမီးရဲ့ first time အခုဒါထပ်ရိုက်တာဒုတိယအကြိမ်ပေါ့ဒါပေမဲ့ feeling ကတော့ကွာသွားတယ်ဒါကတော့ဒုတိယအကြိမ်ဖြစ်သွားတယ်တော့ကြောင့်ပထမအကြိမ်တော့အရင်ရင်ခုန်တယ်ပေါ့နော်မှားမှလည်းရမ်းကြောက်တယ်အခုကတော့နည်းနည်းလေးတည်ငြိမ်စပြုလာပြီပေါ့ဟုတ်ကဲ့ရှင်ဘာပဲဖြစ်ဖြစ်လေကိုကတေချာလောက်ကမယ်ဆိုရဲအတွေ့ရတော့ခေါင်းထဲမှာရှိရဲ့ရှင် cover photo ပဲဖြစ်ဖြစ်အတွင်းထဲမှာပဲဖြစ်ဖြစ်ပေါ့နော်ဘယ်အလုံးမဆိုတော့တေချာလောက်ကမှာပဲရှင်ဟုတ်ကဲ့မရှိပါဘူးရှင်ညီမပထမဆုံးအချိန်ဒီအလုပ်ကိုစလုပ်တာဆိုတော့ညီမကဘာပဲဖြစ်ဖြစ်ကိုတက်နေရင်တော့မှအဲ့လိုမျိုးစိတ်မထားရဘူးရှင်ဟုတ်ကဲ့ဆရာကအမြဲစိတ်ရှည်ရှည်နဲ့တင်ပေးတယ်။ तू ကစိတ်ရှည်ရှည်နဲ့ဘယ်ရအောင်ဆို तू ကအဲ့လိုမျိုး acting ကအစမျက်လုံး acting အကုန်လုံးပေါ့နော် body ဆိုလည်းဘလို့ထားရမယ်အဲ့လိုအမြဲတမ်းပေါ့သမီးမှားနေရင်လည်းပြင်ပေးတယ်အဲ့လိုမျိုးပေါ့နော်ဟုတ်ကဲ့ရှင် practice ကိုပိုကြိုက်တယ်ပေါ့နော်ညီမတို့ကစာတွေကိုတိမ်မကြိုက်လက်တွေကိုပိုကြိုက်တယ်ပေါ့ဘာလို့လဲဆိုတော့ကိုကလည်းလူငယ်ဖြစ်နေရလဲတချောင်းပေါ့နော်ဘယ်အလုပ်မဆိုအဲ့လို practice လုပ်ကြတာပိုကြိုက်တယ်ရှင် theory ဘန်းတော့တိမ်မကြိုက်ဘူးပေါ့နော်ဟုတ်ကဲ့အနုပညာလုပ်မယ်လို့ဆုံးဖြတ်တာကညီမကငငယ်တည်းကဝါသနာပါတယ်ဒါပေမဲ့အိမ်ကခွင့်မပြုတာရှင်ဒါပေမဲ့အခုကျတော့အသက်က20ကျော်ပြီဆိုတော့ကိုကိုကိုပိုင်းခြားနိုင်တဲ့အသက်အရွယ်ဖြစ်သွားပြီဆိုတော့ကိုကလည်းနည်းနည်းရင့်ကျက်လာပြီဆိုတော့ခွင့်ပြုလိုက်တာရှင်ဟုတ်ကဲ့အားသာချက်အားနည်းချက်ကတော့ဟုတ်ကဲ့ညီမမှာအားနည်းချက်ဆိုရင်တော့မျက်လုံးနဲ့ပတ်သက်တာရယ်ပြီးတော့ဒီပခုံးတွေပိုင်းယူတာရယ်ပေါ့နော်အဲ့ဒါကြီးတော့ရှိရယ်ရှင်ဟုတ်ကဲ့